ကရင်မျိုးသားစီယုံ KNU တက်မှာကြောင်းထင်းချုံနယ်မြေဖြစ်တဲ့မြောက်ရီမြို့နယ်မြောက်ရီဝော်လေကားလမ်းမအနီးညောင်ချောင်းကျေးရွာတိုက်ပွဲမှာစစ်ကောင်စီပြူဟာမှုပုံမှုကြီးတို့တိုက်ဆုံခဲ့တယ်လို့ KNLA ပူးပေါင်းတပ်ဖွဲ့ကနေသိရပါဗယ်။အောက်တိုဘာ19ရက်နေ့မနက်ပိုင်းကညောင်ချောင်းကျေးရွာမှာကရင်မျိုးသားလူမျိုးရေးတက်မလို့ KNLA ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြောင်းနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေကိုပါလှုံ့ဆော်ခဲ့ပါဗယ်။အဲ့ဒီတိုက်ခိုက်မှုအတွင်းကော့ဘရာစစ်တီတော်ရဲ့စနိုက်ပါပစ်ခတ်မှုကြောင့်စစ်ကောင်စီတပ်မလေးလေးကဗျူဟာမှုပုံမှုကြီးဝင်းမင်းဦးတေဆုံးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဘက်ကဗျူဟာမှုအဆင့်ရှိသူတို့တေဆုံးသွားခဲ့တာကြောင့်စစ်ကောင်စီဘက်ကလေကြောင်းအပြင်လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်။ဒါ့အပြင် KNU တပ်မဟာချောင်းနယ်မြေမြရီအာရှလမ်းမအနီးတောနော်ရေတကုန်ဝင်းချင်းတဝိုင်းမှာလည်းပြီးခဲ့တဲ့အောက်တိုဘာ18ရက်နေ့ညပိုင်းကစပြီးKNLA ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြောင့်ထိတွေ့တိုက်ပွဲတွေဖြစ်ခဲ့ပြီးအောက်တိုဘာ19ရက်နေ့မနက်ပိုင်းမှာလည်းအာရှလမ်းမကွန်ကရစ်အစင်းဘက်ချမ်းမာတိုက်ပွဲဆက်လက်ဖြစ်ပွားနေပါတယ်။အာရှလမ်းမတိုက်ပွဲဖြစ်နေစဉ်အတွင်းစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်မှုတွေလှုပ်ဆောင်နေသလိုတိုက်ပွဲကြောင့်အာရှလမ်းမပေါ်မှာကုန်တင်ကားအပါအဝင်ခရီးသွားကားယာဉ်ချေပိတ်နေတာဖြစ်ပါတယ်။ဒါ့အပြင် KNU တပ်မဟာချောင်းနယ်မြေကျိုင်းစိတ်ကြီးမြို့နယ်ကျုံတုံကျိုင်းစိတ်ကြီးကားလမ်းမအနီးမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအော်တိုဘာ19ရက်နေ့မော်လဲပိုင်းမှာစစ်ကောင်စီတပ်ကလေရင်နဲ့ပုံချဲတိုက်ခိုက်သွားခဲ့တယ်လို့ပူပေါင်းအဖွဲ့တွေစီကနေသိရပါဗျ။ကျုံတုံကြိုင်းစိတ်ကြီးကာလမအနီးတကေးခုတ်ခွာကြာအင်းစတဲ့ကျေးရွာတွေဘက်မှာပြီးခဲ့တဲ့ရက်ပိုင်းကစစ်ကြောင်းထုတ်လှုပ်ရှားလာတဲ့စစ်ကောင်စီတပ်ကို KNLA ပူပေါင်းအဖွဲ့ကပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်16ဦးအရှင်ဖမ်းဆီးနိုင်ခဲ့ပြီးအဲ့ဒီဖြစ်စဉ်နောက်ပိုင်းမှာတော့စစ်ကောင်စီတပ်ကစီးရဲလှုပ်ရှားမှုပုံမလှုပ်ဆောင်လာခဲ့တာလည်းဖြစ်ပါတယ်။